အားလုံးမင်္ဂလာပါဒီနေ့ကျွန်တော်တို့ recipe ကျူမှာချက်ပြတော့မှာကတော့အလူတော်မဖြစ်ပါလေပေါင်ဝင်တဲ့ပစ္စည်းတွေကိုဗီဒီယိုထဲမှာပြသထားပါတယ်ပထမအဆုံးအလူကိုအခွန်ခွာပြီးတော့ပပလေးအိမ်ဆုံးလိရပါမင်းပြီးရတဲ့အလူကို45မိနစ်ခန့်ပေါင်အောင်ပါမင်းပေါင်းလိုက်အာလူကိုချိန်ဝှက်အောင်အရင်ဆုံးဖိပေးရပါမယ်ပြီးဝိုင်းစားစပွဲတင်စုံတစုံမိုဇရဲလာချီစ်စပြာပြီးနုအနေငယ်ထည့်ပြီးတော့နှံ့သွန်းအောင်နေပေးရပါမယ်မြို့ကောင်းမှုအနေငယ်ကိုရင်မုတ်လက်ဖက်ရည်စုံတစုံတကြားလက်ဖက်ရည်စုံတစုံဖြူစီစပွဲတင်စုံတစုံကျင်းနေငယ်ထည့်ပြီးရတဲ့အခါကျရင်တော့အနစ်ဖြစ်သွားတဲ့အထိမှွေပေးရပါမယ်။ဦးထဲမှာထော့ဘက်ဇပွဲနေစုံတစုံထည့်ပြီးရတဲ့အခါကျရင်တော့ခုနကမှွေထားတဲ့ကော်ဟီကိုလောင်းထည့်ပြီးတော့ဖွဲ့ဖွဲ့စီလာတဲ့အထိတဲရပါမယ်။ပြီးသွားရင်ခုနကတဲထားတဲ့ကော်ဟီကိုအာလူထောင်းပေါ်မှာလောင်းပြီးတော့နွဲ့နွဲ့လေးနဲ့အရသာရှိတဲ့အာလူထောင်းကိုစားလို့ရပြီဖြစ်ပါတယ်။ကျေးဇူးတင်ပါတယ်။